ကမ္ဘာတဝန်းမှာရှိတဲ့သိပ္ပံပညာရှင်တွေဟာမက္ကဆီကိုနိုင်ငံယူကာတန်ကျွန်းဆွယ်လုံးမှာရှိတဲ့အီယာမရေယာဥမင်ကြီးတစ်ခုရဲ့ပုံစံတူ virtual 3D ကမ္ဘာတွေကိုမကြာခင်မှာဆင်းသက်ကြည့်ရှုနိုင်လို့မှာဖြစ်တယ်လို့သိရပါဗျ။အဲ့ဒီဒေတာဟာလွန်ခဲ့တဲ့9နှစ်လောက်ကအမေရိကတပ်ရဲ့တပ်တန်းအရင်ဆုံးအယူအဆကိုရှာဖွေတွေ့ရှိခဲ့ရနေရတစ်ခုလည်းဖြစ်တယ်လို့သိရပါဗျ။မနုဿဗေဒပညာရှင်တွေ၊ဥမင်ကျွမ်းကျင်သူတွေ၊ရှင်ဟောင်းသုတေသနပညာရှင်တွေနဲ့ဓာတ်ပုံပညာရှင်တွေဟာ blood hole လို့အဓိပ္ပာယ်ရပြီးစပိန်လိုဟိုယိုနီဂရိုလို့လူသိများတဲ့အဲ့ဒီဥမင်ရဲ့ပုံတူကိုဖန်တီးဖို့ကြိုးပမ်းနေကြတာလည်းဖြစ်ပါတယ်။အဲ့ဒီဥမင်ဟာလွန်ခဲ့တဲ့1,300ကျော်ခန့်ကအသက်ရှင်နေထိုင်ခဲ့တဲ့နာအီယာလို့အမည်ရတဲ့မင်းကလေးငယ်တဦးရဲ့အယူဆကို2012ခုနှစ်ကရှာတွေ့ခဲ့တဲ့နေရာဖြစ်တယ်လို့သိရပါတယ်။2009ခုနှစ်ကအဲ့ဒီဥမင်ကိုရှာဖွေတွေ့ရှိခဲ့တဲ့ရှင်ဟောင်းသုတေသနပညာရှင်အေဗတိုနာဘာကအဲ့ဒီကြိုးပမ်းမှုတွေရဲ့ကနဦးရလက်တွေကိုတင်ပြခဲ့တာလည်းဖြစ်ပါတယ်။အဲ့ဥမင်ဟာကမ္ဘာအကြီးဆုံးရေအောက်ဥမင်စနစ်လို့ယူဆရပြီး၎င်းထက်များစွာပိုမိုကြီးမားတဲ့ဥမင်ကြီးရဲ့တစိမ့်တဒေတာဖြစ်ကပြီးခဲ့တဲ့လကမှအဲ့ဒီရေအောက်ဥမင်ရဲ့တည်ရှိမှုကိုထုတ်ဖော်ကြေညာခဲ့တာဖြစ်တယ်လို့သိရပါဗျ။အဲ့ဒီနေရာကိုတိုက်ခိုက်ဖျက်ဆီးခြင်းမခံရအောင်ကာကွယ်ပေးတဲ့အနေနဲ့အမျိုးသားမနုဿဗေဒနဲ့သမိုင်းဆိုင်ရာအဖွဲ့အစည်းဟာအဲ့ဒီရေအောက်ဥမင်ရဲ့တည်နေရာအတိအကျကိုလျှို့ဝှက်ထားခဲ့တာဖြစ်တယ်လို့သိရပါဗျ။ကမ္ဘာတဝန်းမှာရှိတဲ့သိပ္ပံပညာရှင်တွေကတော့အဲ့ဒီဥမင်တွေကနေရှာဖွေတွေ့ရှိခဲ့တဲ့ပလက်တိုစင်ခေတ်ကာလနောက်ပိုင်းကတရိစံ42កောင်ရဲ့ចောက်ဖြင့်យុជွေးនេះကိုအလွန်မင်းစိတ်ဝင်စားနေကြတယ်လို့သိရပါတယ်။သိပ္ပံပညာရှင်တွေရဲ့အဆိုအရလွန်ခဲ့တဲ့1,300ခန်းကဖြစ်ပေါ်ခဲ့တဲ့ပင်လယ်ရင်မြင့်တာပြည့်အမြင့်ဟာလက်ရှိထက်မီတာ80ကနေ100ခန်းအထိပုံမှန်နှိမ့်ချနေကြတာဖြစ်တယ်လို့သိရပါတယ်။